ပထမဦးဆုံးရတဲ့လက်စာလေးနဲ့ဖေဖေနဲ့မမေကိုတိတ်နေစေဖို့ surprise တိုက်ပါမယ်လက်ခံရရှိမဲ့ဖေဖေနဲ့မမေကတော့အရန်ကိုမှပြောနေတော့မှာပဲလောကမှာမိဘအပေါ်တည်တဲ့သားသမီးတွေကဆိုလို့ရှိရင်ကိုမစင်ရဘူးစိတ်မစင်ရဘူးကျန်စီလောက်ခံသမျှလည်းအဆင်ပြေတယ်ပေါ့နော်မိဘတော်များကတော့သားသမီးပေါ်မှာပေါ့နော်အခုလိုမျိုးငွေကြေးဥစားရဲဆိုပြီးတော့မျှော်ကိုနေတာမျိုးမရှိပင်ပဲလေအခုလိုမျိုးသားသမီးဘက်ကနေပြီးတော့ပေါ့နော်သတိတရားနဲ့ပေးတဲ့ခါကျတော့သူတို့တွေလည်းလက်ခံရရှိတဲ့ခါကျတော့ရှင်အရန်ကိုမှလည်းပြောနေမယ်လို့မျှော်လင့်ပါတယ်ကိမှုထဲမှာဆိုလို့ရှင်ပေါ့နော်ငွေသား9သိန်းထည့်ထားပါတယ်9000တန်ကိုပေါ့နော်တစုကအရွက်100ပေါ့နော်ထည့်ထားပေးပါတယ်ရှင်ပြီးလို့ရှိရင်ဒီလူကြီးနဲ့လိုက်ဖက်မဲ့ကိတ်ဒီဇိုင်းလေးကိုလည်းရွေးချယ်ပြီးတော့လုပ်ထားပေးပါတယ်ကစတမာလေးရဆိုလို့ရှိရင်ပေါ့နော်ဒီဖားအောက်ဘက်ကနေတစုရဲ့အိမ်မှာကိုယ်တိုင်လာရောက်မှာယူပြီးတော့ကိုယ်တိုင်လာယူသွားတယ်ပေါ့နော်မှာယူအားပေးတဲ့ကျေးဇူးများတင်ပါတယ်သူရဲ့ပထမအဆုံးရတဲ့လာစာရင်းနဲ့ပေါ့နော်အဖေနဲ့အမေကိုပေးချင်တယ်ဆိုပြီးတော့မှာယူအားပေးထားတာပဲဖြစ်ပါတယ်ရှင်ဒါလေးကိုပေါ့နော်အဆင်ပြေဆုံးနဲ့အလှဆုံးဖြစ်အောင်ဖန်တီးပေးထားပါတယ်ကစတမာကိုပြတဲ့ခါမှာလည်းသူလေးကပေါ့နော်အရန်ကမှတဘောကြတယ်ကိမကိုစားပြတဲ့ခါမှာလည်းတော်လေးကိုမှစားကောင်းပါလေဆိုပြီးတော့လည်းကစတမာကနေပြီးတော့ feedback ပြန်ပြီးတော့ပေးတယ်ပေါ့နော်ဒီတော့ကမှလည်းသူတို့ကပင်ပန်းရကျူလည်းနှက်ပါတယ်အရန်ကမှလည်းကျေးဇူးအများကြီးတင်ပါတယ်အခုကတော့9သိန်းပါတဲ့ကိတ်မှုဆိုတော့နောက်ထပ်15သိန်းကဘာဖြစ်စီဖြစ်မလဲဆိုတာကိုလည်းဗီဒီယိုကိုအဆုံးထိကြည့်ပြပါဦးနော်တဲစုကမှယုံကြည်စွာနဲ့ပေါ့နော်လာရမှာယူအားပေးတဲ့ကျေးဇူးများကြီးတင်ပါတယ်ကစတမာလေးကအမကိုပဲယုံတယ်အမနဲ့ပဲလှုပ်ချင်တယ်ဆိုပြီးတော့ပေါ့နော်မှာယူထားရပဲဖြစ်ပါတယ်ဒါတွေကတော့ငွေသား15သိန်းပါတဲ့ပန်းစီလေးပဲဖြစ်ပါတယ်ရှင်အလှဆုံးဖြစ်အောင်လုပ်ထားပြီးတဲ့ပေါ့နော်လက်ခံရရှိမဲ့ဖေနဲ့မိလဲပေါ့နော်ဒီပစ္စည်းတွေကိုမြင်တဲ့ခါကျတော့ရှင်ပျော်ရွှင်ပြီးတော့တဘောချက်လိုက်မယ်လို့မျှော်လင့်ပါတယ်မှာယူအားပေးတဲ့ညီမလေးကိုလည်းကျေးဇူးများကြီးတင်ပါတယ် love you always တဲ့နော်